ကဘာပေါ်မှာအကြီးမားဆုံးသောကာကွယ်ဆေးထိုးနှံရေးအစီအစဉ်တစ်ခုဖြစ်လာမယ်။တနိုင်ငံလုံးအနက်ကိုဗစ်ကာကွယ်ဆေးထိုးနှံမှုတွေကိုအိန္ဒိယနိုင်ငံမှာဇန်နဝါရီလ16ရက်နေ့ကစလို့စတင်ထိုးနှံတော့မှာဖြစ်ပါတယ်။လူရေတန်း30ရှိတဲ့ဆရာဝန်တွေ၊သူနာပြုတွေနဲ့ရှေ့တန်းရောက်ကျန်းမာရေးဝန်ထမ်းတွေအားလုံးကိုကိုဗစ်ကာကွယ်ဆေးပထမတုပ်ထိုးနှံမှာဖြစ်တယ်လို့အိန္ဒိယကျန်းမာရေးဝန်ကြီးကမနေ့ကပြောလိုက်ပါတယ်။ကမ္ဘာပေါ်မှာအကြီးဆုံးသောကာကွယ်ဆေးထိုးနှံမှုအစီအစဉ်ဖြစ်လာမှာမို့လာမယ့်လတွေမှာအစိုးရနဲ့ပြည်သူတွေကြားပူးပေါင်းဆောင်ရွက်မှုတွေကြီးကျယ်လှုပ်ဆောင်ရပါလိမ့်မယ်။ကာကွယ်ဆေးတွေကဘေးကင်းစိတ်ချရတယ်လို့ပြောချင်ပါတယ်။လမောင်းမှာဆေးထိုးပြီးတာနဲ့နည်းနည်းလေးနာကျင်တာကလွယ်ပြီးအရာဘာမှမဖြစ်ပါဘူး။ဒီကပ်ဘေးကနေလူအသက်တွေကယ်ဖို့ကာကွယ်ဆေးကိုထိုးဖို့လိုပါတယ်။ဒီပထမတုပ်ပြီးရင်တော့လူရေတန်း290ရှိတဲ့အသက်50နဲ့အထက်လူတွေနဲ့ကိုဗစ်ရောဂါပိုးရှိသူတွေကိုထိုးနှံမှာဖြစ်လို့ကိုဗစ်ကာကွယ်ဆေးဖြစ်တဲ့ Oxford နဲ့ AstraZeneca ကာကွယ်ဆေးတွေကို Serum ဆေးသိပ်ပံကထုတ်လုပ်ဖြန့်ပြူးမှုတွေစတင်နေပြီဖြစ်ပါတယ်။အိန္ဒိယနိုင်ငံတို့ Bharat Biotech ရဲ့ Covaxin ကိုဗစ်ကာကွယ်ဆေးကိုလည်းအိန္ဒိယနိုင်ငံဆေးဝါးထိန်းချုပ်ရေးအေဂျင်စီကသုံးစွဲခွင့်ပြုလုပ်ပြီးဘရော့ပြန်ပြူးမလဲဆိုတာတော့မသိရသေးပါဘူး इसके अलावा လက်ရှိသုံးစွဲခွင့်ပြုထားတဲ့ကာကွယ်ဆေးနှမျိုးရှိပါတယ်နောက်ထပ်၄မျိုးကိုလည်းလေးလာသုံးတက်မှုတွေလုပ်ပြီးသုံးပြုခွင့်ရတာနဲ့ပြန်ပြူးထိုးနှံမှုတွေလုပ်ပေးသွားမှာပါ जिनका रिसर्च और डेवलपमेंट हुआ है या ကိုဗစ်ကာကွယ်ဆေးတွေဟာဘေးကင်းစိတ်ချရတယ်လို့အတည်ပြုလုပ်ပြီးနောက်ထပ်ကိုဗစ်ကာကွယ်ဆေး၄မျိုးလုံးကိုလည်းအတည်ပြုပေးနိုင်မှုအချက်လက်တွေကိုစစ်ဆေးလေ့လာသုံးသပ်နေစေဖြစ်တယ်လို့ဆိုပါတယ်။အိန္ဒိယနိုင်ငံဟာကိုဗစ်ပိုးကူးစက်ခံရမှုဒုတိယအများဆုံးနိုင်ငံဖြစ်ပြီးလူဦးရေ 1.3 ဘီလီယံမှာ 10.45 ပိုးကူးစက်ခံထားရပြီးသေဆုံးသူ3000ကျော်သွားခဲ့ပါတယ်။